Valentine's Day, Lumina Salo, Yusa Naimari, Saint Valentine's Day, Mula Salo, Yusa Naimari, Saint Valentine's Day, Shea Yoma, Egret, Nemusike, Pirina, Compia, Comia, Kangayarama, Yoma Yuma, Yonchiare, Mimu Minuri, Tainting Tamugo, Kangayasimaro, Valentine, Tuya, Ninaimu, Amin Gavari, Crian, Depte, Valentine, Muisa, Mie, Mia, Chotemurigo, Coupin, Nangala, Lebi, Crian, Padago, Pianle, Toma, Pitan, Ninangajabari, Tipianle Mudre, Jesu, Tiamme, Tugaro, Nemeto, Sai, Siaji, Uwe, Piparishi, Tuya, Sautema, Tuga, Nutri, Mila, Yene, Umia, Telo, Yendre, Saint Valentine, Pony, Pinatri, Chichin, Tingitajo, Yita,
ကုမ္ပဏီများစွာကလည်းချစ်သူများနေဟာဈေးကြီးဆုံးအားလည်းရများရမှာတစ်ခုဖြစ်တဲ့အတွက်ကြောင့်အကျိုးမြတ်ရရှိရင်စိတ်ပါလင်တန်တီကိုအသုံးပြုကြတာပါဒီတော့ပန်းစည်းတွေချောကလက်တွေအချုပ်တွေဟာချစ်သူများနေနီးလာတာနဲ့များဝဲလိုအားပေါ်မူတည်ပြီးဈေးနှုန်းတွေအဆမတန်မြင့်တက်တာဈေးလျှော့ရောင်းတာတွေနဲ့အခြားသောဈေးကွက်ပရိယေတွေဖန်တီးဖြစ်ပေါ်စေခဲ့ပါတယ်ချစ်သူများနေဟာတင်ချရသူတွေနဲ့ပြတ်တမ်းမဲ
ပြောရှင်ခဲ့ကြမယ်လို့ထင်ပါတယ်နော်။ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီချိန်ပြည့်ပြီးနားဆင်ကြည့်ရှုပေးခဲ့ကြရတဲ့ပရိသတ်များအားလုံးလည်းဗလန်တိုင်းဒီမှာပျော်ရွှင်ခဲ့ကြမယ်လို့ထင်ပါတယ်နော်။ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီချိန်ပြည့်ပြီးနားဆင်ကြည့်ရှုပေးခဲ့ကြရတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်